အေးစိတ်ဆူဆူတဲ့ရာသီဥတုကပိုးကောင်တွေရဲ့အော်မြေတန်းနဲ့ရောရှက်နေခဲ့ပါတယ်။ရှားပါတဲ့အပင်မျိုးစုံရှိတဲ့တောနက်ကြီးဟာစိမ့်ဆူနေပြီးဒီနေရာကလူသူအရောက်အပေါက်မရှိတဲ့တောအုပ်ကြီးတစ်ခုဆိုတော့ကိုတက်တည်ပြနေတယ်လို့ပါပဲ။ဒါပေမဲ့အခုတော့အမဲလိုက်လက်နဲ့အပြည့်စုံကင်ဆောင်ထားတဲ့အရက်ရှိရှိယောက်ျား2ယောက်ရောက်နေခဲ့တယ်ဗျ။သူတို့ကတာမန်မုတ်ဆိုးတွေမဟုတ်ပဲအတွေ့အကြုံအများကြီးရှိတဲ့တောလိုက်မုတ်ဆိုးတွေပါ။တို့တွေလမ်းမလာပုံရတယ်ကွာ။အခုပြန်လဲအချိန်မီလောက်သေးလားရဲကောင်။မုတ်စိမ်မွေးဗရက်ဘွားနဲ့အရက်ရှိရှိဖိုးကျော်ကသူနဲ့အတူလျှောက်လာတဲ့ရဲကောင်ကိုအဲ့လိုမေးလိုက်တာပါ။ပြီးတော့ထူးထူးဆန်းဆန်းကနာမငြိမ်တယ်လို့လည်းဖြစ်နေခဲ့တယ်ဗျ။ဘာဖြစ်နေရလဲကွာဖိုးကျော်ကရုတ်တရက်ကြောက်သွားတာ။မင်းကြောက်မယ်ဆိုလဲမင်းမျက်နှာပေါ်ကမုတ်စိမ်မွေးတွေကိုအားနာပါဦးဟာ။ငါအသက်15နှစ်ခရေကအမဲလိုက်လာတာဒီလောက်ကြသိန်းထားစရာကောင်းတာတခါမကြုံဘူး။ငါအထင်ဒီတောထဲမှာထူးဆန်းတာတစ်ခုရှိနေတယ်။ပတ်စံလေကွာသူတို့မှားထားတဲ့ပစ္စည်းကိုငါတို့ရှာရောင်းနိုင်ရင်ပတ်စံအများကြီးရမယ်လေ။ယောကြားတွေအများကြီးရှိတာပဲ။ဘာလို့ဒီလောက်တောနဲ့ထဲကကြားအရေကုန်မှလိုချင်ရတာလဲ။ငါတို့ဖမ်းရလွယ်တဲ့ကောင်စီကပဲယူလို့မရဘူးလား။သူတို့နဲ့အယောင်ဝယ်လောက်လာတာကြားလာပြီ။ဒီကောင်တွေကအစ်စ်နဲ့အတူခွဲတတ်တာမင်းမသိသေးဘူးလား။အေးဟိုအရင်တစ်ခေါက်ကမင်းသွားလိန်ထားတဲ့ဟိုတောဝက်ဆိုတဲ့ကိစ္စနဲ့မမှတ်သေးဘူးလား။လက်အဖြတ်ခံရလူနေပါဖြစ်ခဲ့တယ်မဟုတ်လား။နှစ်ယောက်သားအပြန်အလှန်ငင်းခုန်ကြပါတော့တယ်။သူတို့ကငယ်တငယ်ချင်းတွေဖြစ်ကြပြီးအဖေဖြစ်သူတွေရဲ့ခြေရာအတိုင်းတောလိုက်ခဲကြတာဗျ။ဖိုးကျော်ရဲ့အဖေကဆုံးမသွားပြီးရဲကောင်ရဲ့အဖေကတော့တောထဲမှာပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။အဲဒီနောက်ဖိုးကျော်နဲ့ရဲကောင်ကပဲကိုစားမို့ဆိုးအလုပ်ကိုတောက်လျှောက်လုပ်ခဲ့ကြတယ်ဗျ။ပြီးတော့ဒီတစ်ခေါက်တောထဲဝင်ရတဲ့အကြောင်းအရင်းကလည်းလက်ဖွဲ့အဆောင်အယောင်တွေကိုယုံကြည်တဲ့သူတယောက်ကသူတို့ကိုဒီတောနဲ့ထဲကကြားတရည်ရှားခိုင်းလိုက်လို့ပါပဲ။ဘာလို့လဲဆိုတော့တောနဲ့လေအဆောင်ကပိုကောင်းလေလို့တတ်မှတ်ကြတာကြောင့်ပါ။ကောင်းကင်ကမောင်ရိပ်ဖက်ကိုစတင်ကူးပြောင်းလာခဲ့ပါပြီ။မို့ဆိုးနှစ်ယောက်လည်းတဖြည်းဖြည်းနဲ့တောနဲ့ထဲရှောက်ဝင်လာရင်ရေကောင်တယောက်တကူကူထူးဆန်းတယ်လို့ခံစားလိုက်ရတယ်ဗျ။လမ်းမနေပြီလားဖိုးကျော်။ရေတကွန်အဝင်ဝမှာအပိန်းတစ်ပင်ရှိတာငါမှတ်မိတယ်။ဒါပေမဲ့အခုမှောင်းတော့မဲ့ထိလျှောက်တာတော့မတွေ့ရသေးဘူးနော်။လမ်းချင်းမှမတူတာ။မင်းမဲ့ကြွေသွားရအောင်ပြောလို့လေ။အဲ့လမ်းကမိုးတွေနဲ့အဆက်ရှိတဲ့သရဝါတွေရှိတဲ့နေရာမို့လို့ငါမျိုးကိုကြွေခေါ်လာတာ။ငါဒီအတိုင်းပြောလိုက်တာပါကွာ။အဆက်ရှိတဲ့သရဝါကိုဘာလို့ကြောက်အောင်မလဲ။ငါတို့ကမုတ်ဆိုးတွေလေ။အမှန်လေစကကြီးစကကျယ်တွေပြောမနေနဲ့။အိုးရင်တစ်ခေါက်ကင်းချင်းများအကြီးစားအကြိုက်ခံရတော့တိမတက်អော်တာဘာတူလဲ။ထားပါတော့။ဒါဆိုငါတို့အခုလမ်းကိုမိုးလင်းတဲ့အထိရှားကြမှာလား။မင်းအဲ့ချင်းဒီမှာပဲနားလိုက်တယ်။အိတ်လိုက်။ဘာခက်လို့လဲ။မအိတ်ချင်ပါဘူးကွာ။ငါရဲ့မုတ်ဆိုးအာယုံကရှေ့ဆက်လျှောက်ဖို့ပဲပြောနေတယ်။ရှေ့မှာဘာမှရှိမှာမဟုတ်ဘူး။သွားစို့။ပြောပြီးတာနဲ့ရဲကောင်ကရှေ့ကနေဦးဆောင်ခေါ်သွားလိုက်ပါတယ်။ဖိုးကျော်လည်းတပ်ပြင်းချလိုက်ပြီးနောက်ကနေလိုက်ခဲ့တော့တယ်ဗျ။သူတို့လိုမုတ်ဆိုးတွေအတွက်ပတ်ဝန်းကျင်ကဘလောက်ပဲခြောက်ခြားစရာကောင်းနေပါစေကြောက်စိတ်ဆိုတာလုံးဝမဖြစ်ခဲ့ကြပါဘူး။မုတ်ဆိုးအဖြစ်အပြည့်အဝခြေလန်းစကလေးကသူတို့သင်ခန်းစာတွေအများကြီးတင်ယူခဲ့ရတယ်လို့တခါမှမကြုံမှုတဲ့အရာတွေလည်းအများကြီးရှိတယ်ဗျ။ဟေ့ရဲကောင်ငါတခုခုထူးဆန်းတယ်လို့ခံစားနေရတယ်။ချမ်းလို့လား။ဘိုက်စာလို့လား။မင်းပြောတာပြောမဟုတ်ဘူးငါပြောတာဒီလမ်းကထူးဆန်းနေတယ်ရဲကောင်လဲဖိုးကျော်ပြောတာကိုအသေးချာနားထောင်ပြီးရှေ့ကတော့အုပ်ကိုကြီးခဲ့လိုက်ပါတယ်တစ်ပင်တွေကအပြိုင်ဆိုင်ကြီးထွားနေပြီးထူးဆန်းစွာစိမ့်ဆူနေခဲ့တယ်ဗျငါအထင်ငါတို့ရောက်ပြီထင်တယ်ဒါမှမဟုတ်ဒါကမင်းပြောတဲ့ကိုယ်လာတဲ့လမ်းမဟုတ်ဘဲနဲ့ဖြက်လန်းလားငါအထင်မဟုတ်ဘူးဖိုးကျော်ကအတန်တုံးနဲ့ပြောလိုက်တယ်ဗျမျက်လုံးကတော့ရဲကောင်ရဲ့အနောက်ဘက်ကိုစိုက်ကြည့်နေပြီးတာမန်မျက်လုံးနဲ့မမြင်နိုင်တော့အောင်လင်းမြန်တဲ့အရိပ်တွေဖြတ်ပြေးသွားတာကိုတွေးလိုက်ရပါတယ်အဲ့ဒါဘာကြီးလဲတရေဘောကွာမမြင်ဘူးလားဒီလိုတောတဲ့တောင်ထဲမှာတရေမဟုတ်ရင်ဘာဖြစ်ဦးမှာလဲလာခြင်းလဲလာခဲ့စမ်းပါငါတနက်ကအလှပြထားတာမဟုတ်ဘူးဘဝကူးလို့တော့မရအောင်ပြစ်ထည့်လိုက်မယ်နှစ်ယောက်သားကြောချင်းကပ်ပြီးတိုက်ခိုက်ဖို့အသင့်ပြင်လိုက်ကြပါတယ်အဲ့ဒီအရိပ်တွေကလည်းဘဲမှပျောက်မသွားပဲတစ်ပင်နေနားမှာပတ်ပတ်လေဝဲနေတုံးပါပဲငါအထင်
ငါတို့သူတို့ပိုင်တဲ့ကိုကျူးကျော်နေမိပြီထင်တယ်ဒီနေရာကနေမြန်မြန်ထွက်ရအောင်တရဲနဲ့တိုက်ရတာစွန့်စားရလုံးတယ် မင်းပြောတာလည်းဟုတ်တာပဲဟိုးကတစ်ပင်ရှိတဲ့ဘက်ကထွက်ပေါက်ဖြစ်လိမ့်မယ်ရဲကောင်နဲ့ဖိုးကျော်တယောက်ကိုတယောက်ခေါင်းညင်ပြပြီးမြန်မြန်ပြေးလိုက်ကြပါတယ်ဒါပေမဲ့ပန်းနိုင်အောင်မရောက်ခင်မှာတင်တစ်ကိုင်းတစ်ခုကသူတို့အရှိကိုပြုတ်ကျလာပြီးလမ်းပိတ်လိုက်ပါတော့တယ်ဟဲ့ဒါတော့တရဲတွေဆိုတာသိကြတယ်ငါတို့လွယ်လွယ်လှုပ်ပေးမှာမဟုတ်ဘူးကွာ ဘယ်လိုလုပ်ကြမလဲငါလူလိုမြင်ရတဲ့တရဲနဲ့ပဲတိုက်ဖူးတာကိုထင်မပြတဲ့တရဲနဲ့တခါမှတိုက်ဖူးဘူးကွာ မင်းဟိုကတစ်ပင်ကိုမြင်လားငါတို့အဲ့လမ်းကနေလွတ်အောင်ထွက်ရမယ်အဲ့ဒီဘက်ကိုရောက်သွားရင်သူတို့ငါတို့ဘာမှလုပ်လို့မရတော့ ဒါဆိုဘယ်လိုထွက်ရမှာလဲ ဖိုးကျော်တကယ်မသိတဲ့စိတ်နဲ့မေးခဲ့လိုက်ပါတယ်မိုးဆိုးလှုပ်လာတာကြားပြီဆိုပေမဲ့ဒီလိုကိစ္စမျိုးတွေမှာရဲကောင်ကသူ့ထက်အများကြီးပိုးတော်တယ်ဗျရဲကောင်ပတ်ဝန်းကျင်ကိုနောက်တစ်ခေါက်ကြည့်ခဲ့လိုက်ပါတယ်အရေးဒီကသူတို့ပတ်လဲမှာဝဲနေတုံးဖြစ်ပြီးအတော်လေးလဲကြမ်းမဲ့ပုံပေါ်တယ်ဗျငါသူတို့ကိုတခြားတစ်ဖက်ကိုလမ်းလွှဲခေါ်သွားမယ်အဲ့အချိန်ကျမင်းအပြင်ကိုပြေးတော့အေးပြေးနေတဲ့အချိန်မှာဒီအဆောင်ရှားအောင်မှငုံထားရောက်တဲ့အထိလုံးဝထွေးမထုံနဲ့ ငါထွက်သွားရင်မင်းကဘယ်လိုထွက်မှာလဲ ငါတော့မပူနဲ့သွားမြင်မြင်သွားရဲကောင်ကပြက်ပြက်သားသားပြောလိုက်တာမို့ဖိုးကျော်လဲတငယ်ချင်းပြောတဲ့အတိုင်းအဆောင်ကိုပါဇက်ထဲမှာချက်ချင်းငုံလိုက်တယ်ဗျအရေးတရားလဲသူတို့အနာအတော်ကိုနီးကပ်လာခဲ့ပါပြီအဲနောက်တယောက်ကတခြားတစ်ဖက်ကိုပြေးထွက်သွားလိုက်ပါတယ်ဖိုးကျော်ခဏတာတုံဆိုင်သွားပေမဲ့တငယ်ချင်းပြောတဲ့အတိုင်းချက်ချင်းလှုပ်လိုက်တာပါရဲကောင်ပတ်ပြေးနေခဲ့ပြီးတစ်ပင်ကြီးစီမရောက်သွားခင်အချိန်ကြီးတငယ်ချင်းကိုစိတ်ပူတကြီးနဲ့ကြည့်နေခဲ့ပါတယ်အပြင်ရောက်ခါနေအချိန်မှာပဲတစ်ကိုင်းတစ်ခုကရုတ်တရက်သူ့အပေါ်ပိကျသွားခဲ့တော့တယ်ဗျရှီယာမြင်ကွင်းကြောင့်ဖိုးကျော်ထိတ်လန့်သွားပြီးပြေးကူတော့မဲ့အချိန်မှာရဲကောင်ရဲ့အော်တန်ကိုကြားလိုက်ရပါတယ်မလာနဲ့ဦးမလာနဲ့ဦးစကားဆုံးတာနဲ့ရဲကောင်အသက်ရှူရပ်သွားတယ်လို့မျိုးကျမ်းမြင်ပေါ်မျက်နှာမှောက်ကျသွားခဲ့ပါတယ်အဲ့ချိန်ဖိုးကျော်လဲနှလုံးခုန်ရက်တန့်လူနေပါဖြစ်သွားခဲ့တယ်ဗျဒါပေမဲ့တိတ်မကြခင်မှာရင်ရဲကောင်ရဲ့ခန္ဓာကိုယ်ကရုတ်တရက်ပြန်ထလာပြီးဖိုးကျော်စီကိုရောက်အောင်မြင်မြန်ပြေးထွက်လာပါတော့တယ်တော်ပါသေးတယ်ကွာမင်းမလွတ်တော့ဘူးလို့ငါထင်နေတာမင်းတကယ်တော်တာပဲကွာ ဝမ်းသာအားရနဲ့တငယ်ချင်းကိုပြေးဖက်လိုက်တယ်ဗျဒါပေမဲ့ရဲကောင်ကတော့ဘာမှပြန်မပြောဘဲတောင်းတောင်ကြီးရက်နေခဲ့ပါတယ်ရဲကောင်ကပုံမှန်ဆိုကြွားဝါတက်တဲ့သူဖြစ်တာကြောင့်ကြောက်သွားရင်တော့ဒီလိုကိစ္စမျိုးကိုဘာမှဖြစ်တယ်လို့ဟန်လုပ်ပြီးကြွားဝါမဲ့သူမျိုးဗျသွားကြစို့ငါဒီနေရာအတော်လေးညင်းငွေနေပြီနားစရာမရှိတဲ့အပြင်တရက်တစီတွေပဲရှိတယ်ဘာတွေမှလည်းမသိဘူးတကယ်စိတ်ရှုပ်ဖို့ကောင်းတယ်ရဲကောင်ကအဲ့လိုပြောလိုက်ပြီးအရင်အတိုင်းပဲတက်တိရှိရှိနဲ့ရှေ့ကနေဦးဆောင်ရှောက်သွားခဲ့ပါတယ်ဒါပေမဲ့သူသွားတာကအပြင်ဘက်ကိုဖြစ်နေခဲ့တယ်ဗျဟေ့ရောက်နေအောင်လေဘာလို့နောက်ပြန်ရှောက်နေရလဲအိုးအရှိကိုရှောက်အောင်ပါလေ မင်းဘယ်လမ်းကိုသွားမှာလဲမင်းပဲဥဆောင်လေးငါကဘယ်သိမှာလဲ မင်းကတော့တကယ်ပဲကွာလမ်းကြောင်းကိစ္စကြငါ့ကိုပဲယုံလာလားဒါမှမဟုတ်ကြည့်ရမှာပြင်းလို့ပဲလားဟမ်နောက်တစ်ခါတရေနဲ့ထပ်တိုးအောင်ခေါ်သွားရမလား ဖိုးကျော်ကပွားစီညီးတွားနေပေမဲ့ရဲကောင်ကတော့နားထောင်နေပုံမရပါဘူးဖိုးကျော်ဥဆောင်ခိုင်းထားပေမဲ့လည်းအခုကျသူကပဲရှေ့ကနေတုတ်ချီတင်ရှောက်သွားခဲ့တယ်ဗျနားလေရခန့်နေပေမဲ့တငယ်ချင်းဖြစ်သူကတစ်ပင်ဖိတာခံထားရလို့လန့်သွားတာဖြစ်နိုင်နေဆိုပြီးဖိုးကျော်ကပဲအလိုက်တင်နားလေပြေးလိုက်ပါတယ်တော်တော်ရှောက်လာပြီးတဲ့နောက်မှာတော့မနီးမဝေးကရေတကွန်တန်းကိုကြားလိုက်ရပါတယ်လမ်းတစ်လျှောက်လုံးမှာသူတို့နှစ်ယောက်စလုံးဘာစကားမှမပြောပြကြပါဘူးတို့ဒီမှာခဏနိုင်အောင်ရေတကွာငါတို့အရှိတင်းဆိုတော့ပန်းနိုင်နဲ့ပိုနီးလာပြီထင်တယ်ထောက်ပေါက်ကရောဘာလို့ထောက်ပေါက်လဲငါတို့ကကြားအမဲလိုက်ဖို့လာတာလေမင်းငါစကားကိုအသေးချာနားထောင်စမ်းအောင်နှစ်ယောက်ကြားအရေကုန်လားရှာတာမမှတ်မိတော့ဘူးလားဒါဆိုဘာလို့ချက်ချင်းမတော်တာလဲဘာဆောင်နေရလဲမောင်းနေပြီလေကွာတကယ်လို့ကြားနဲ့ရုတ်တရက်တိုးရင်ငါတို့နိုင်မမလားဘာမှမစင်သားပဲပြောပြန်ပြီကြားအရေကုန်လာရှာကြတာလားအကိုတို့တစုံတယောက်ရဲ့အတန်ကတခြားတစ်ဖက်ကနေကြေကြေလောင်လောင်ထွက်လာတာကြောင့်သူတို့နှစ်ယောက်စလုံးချက်ချင်းလှည့်ကြည့်လိုက်ပါတယ်အဲ့အချိန်လူငယ်တယောက်ဒီဘက်ကိုရှောက်လာတာကိုမြင်လိုက်ရတယ်ဗျ
ဖိုးကျော်ကငြိမ်ပြီးရက်ကြည့်နေပေမဲ့ရဲကောင်ကတော့ပုံမှန်မဟုတ်စွာဖိုးကျော်ရဲ့အနောက်ဘက်ကိုစုပ်ပြီးဘုံငယ်လိုက်ပါတယ်ဘယ်လိုလဲအကူတို့ကြားလာရှာကြတာလား မင်းကဘယ်ကနေဘယ်လိုရောက်လာလဲကောင်းလေး ကျွန်တော်နာမည်မိုးကျိုးပါကျွန်တော်လည်းကြားလာရှာတာပဲဟိုးဘက်မှာကျွန်တော်ကင်းထဲဆောက်ထားတယ်အကူတို့ပါလိုက်အိမ်မလား ကဲဘယ်လိုလဲရဲကောင်းမင်းကဘာလို့ငါ့အနောက်မှာလာပို့နေရလဲ ဖိုးကျော်ကသူ့တငယ်ချင်းကိုရှေ့ကိုဆွဲထုတ်လိုက်ပါတယ်ပုံမှန်ဆိုရင်ရဲကောင်ကစကားကိုဘုံဘုံရှင်းရှင်းပြောလို့ရှိပြီးဒီလိုကိစ္စမျိုးဆိုအမြဲတမ်းရှေ့ဆုံးကထွက်ပြောလို့ရှိပါတယ်အခုတငယ်ချင်းကြည့်ရတာတရဲနဲ့အခုနာလေးတင်တိုးလာတဲ့သူလိုပဲလိပ်ပြလွင့်သွားပြီထင်တယ် ဟာမင်းတကယ်သိတာပဲတို့တရဲနဲ့အခုလေးတင်ကျုံးလာတာဖြတ်လာတဲ့လမ်းမှာပိုးလိုက်တဲ့တရဲဟေး အကူတို့ကလည်းအဲ့ဒီနေရာမှာတောသေးကောင်တွေနဲ့ပြည့်နေတာသူတို့နယ်မြေလေအကူတို့ကျွန်တော်နောက်ကိုလိုက်ခင်ပါလားလိုက်မစို့လားကျွန်တော်ကင်းထဲကိုသွားရအောင်သူကပြောပြီးတာနဲ့ရေတကွန်တန်ကြားရတဲ့ဘက်စီကိုပဲတက်တက်မှတ်မှတ်ဥဆောင်လျှောက်သွားပါတယ်ဖိုးကျော်စိတ်ထဲမှာခဏလောက်တော့တွေးဝေသွားပေမဲ့နောက်ကနေလိုက်သွားခဲ့တယ်ဗျတော်လိုက်ရမှာအတော်ဆုံးလို့နာမည်ကြီးတယ်သူ့တငယ်ချင်းအရင်ကြီးကိုလည်းဆွဲခေါ်သွားဖို့မမေ့ခဲ့ပါဘူးဒါပေမဲ့အခုပုံစံအရတော့ခုနတွေ့ခဲ့တဲ့လူမျိုးကပို့ပြီးတော့တောကျွမ်းကျင်နေတယ်လို့ပါပဲကျေပြိုလာတဲ့တောအုပ်ကြီးထဲမှာမောင်စပြိုးနေပြီဆိုပေမဲ့မြင်မာလာတဲ့တစ်ပင်ကြီးရဲ့ခန္ဓာထက်ဝါမှုကိုခံစားလို့ရနေပါသေးတယ်သူတို့ဖြတ်လာခဲ့တဲ့လမ်းနဲ့မတူပဲပတ်ဝန်းကျင်တစ်ခုလုံးကတိတ်ဆိတ်အေးချမ်းနေတယ်ဗျရေတကုံမှာလည်းရေတွေစီးဆင်းနေပြီးရေစည်းတန်ကလည်းနားထောင်လို့အလွန်ကောင်းလာပါတယ် ဟေးမိုးချိုမင်းကင်းတဲ့ကဘာမှလဲကွာ ဖွကျော်ကရှေ့ရလူကိုလှမ်းမိလိုက်ပေမဲ့မိုးကြိုးကတော့ငြိမ်သက်စွာနဲ့ကြောခိုင်းရက်နေပြီးဘာမှပြမဖြေပါဘူး။ဒါကြောင့်ဖိုးကျော်အနောက်ကိုပို့ပြီးတော့တိုးကပ်သွားလိုက်ပါတယ်။မင်းငါမေးတာကြားလား။ဘာဖြစ်နေရလဲ။ဖိုးကျော်မေးလို့တော့စကားမဆုံးသေးခင်မှာပဲလှည့်ကြည့်လာတဲ့မိုးကြိုးကြောင့်သူနောက်ပြန်လဲကျသွားပြီ။အဲလူငယ်ရဲ့မျက်နှာကထူးဆန်းစွာပြောင်းလဲသွားပြီးမျက်လုံးတွေကလူသားမဟုတ်တယ်လို့ရဲရဲနီးနေပြီ။ရဲကောင်ကတော့လဲကျနေတဲ့တငယ်ချင်းအရင်ကြီးကိုတော့ဂယုမဆိုင်ပဲအနောက်ကိုပဲတရွေ့ရွေ့စုပ်ပြေးနေခဲ့ပါတယ်မင်းတို့ကြားလာရှာတာဆိုလို့ခေါ်လာတာလေတကယ်တက်တည်ရှိရင်ငါအရေးကုန်လာခွာလာမင်းကဘာကောင်လဲသူကကြားပဲကွာ ရဲကောင်ကပြောပြီးတာနဲ့ဖက်ပြေးဖို့ပြေးมาတော့တယ်ဒါပေမဲ့မိုးကြိုးကအပေါ်ကနေလွှာကနေခုံအုပ်ပြီးရဲကောင်ဖမ်းချုပ်လိုက်တယ်ရဲကောင်ဟေးငါတငယ်ချင်းလှူစမ်းကဲစားအောင်တူငါဝင်းညင်ဆောက်တော့မယ်ရဲကောင်မင်းတရိကဆန်းမင်းကငါထပ်ပိုးတော်တဲ့ကောင်လေမင်းဒီကောင်ရဲ့အယူကွန်ခွာမဆိုးပြီးလာခဲ့တာလေမင်းအသေးချလေ့ကျင့်လာခဲ့တာတွေကိုမေ့သွားပြီလား ဖိုးကျော်ကတမန်ကြားစိုးကြီးရဲ့ဖိနှိပ်ခြင်းကိုခံထားရတဲ့တငယ်ချင်းဖြစ်သူကိုတတိပြန်ဝင်လာအောင်အော်ခေါ်ဖို့ကြိုးစားခဲ့ပါတယ်တကယ်လို့ကြားကြီးကလူရဲ့ဝိညာဉ်ကိုစုပ်ယူနိုင်သွားရင်သူ့ရဲ့စွမ်းအားကပိုတိုးပွားလာမှာဖြစ်ပြီးအဲ့လူရဲ့ရုပ်အသွင်အတိုင်းလဲပြောင်းလဲသွားနိုင်ပါတယ်ငါမသိဘူးငါမလုပ်တတ်ဘူးငါမလုပ်တတ်ဘူး ကြားကြီးရဲ့ခြေလောင်တဲ့ဟိန်းဟောက်တန်ကမယံမနာထွက်ပေါ်နေတော့မှာပဲကြည့်ရတာတကယ်အသက်ကိုရန်ရှာတော့မှာဖြစ်ပြီးဒါကောင်လှုပ်ပြီးမဲ့ပုံလုံးဝမရှိနေဘူးဖိုးကျော်ကတငယ်ချင်းအဖေကိုကြားလိုက်ရတဲ့ခါမှာတခုခုကိုရိပ်မိသွားပြီပေါ့ပြီးတော့အခုသူ့မှာအချိန်လဲအများကြီးမရှိတော့ဘူးကြမ်းတမ်းတဲ့သူ့လက်တွေနဲ့လွယ်အိတ်ထဲကတနက်ကိုထုတ်လိုက်ပြီးဂါရာအတူတပုတ်ကိုတိုးတိုးရွတ်ဆူကကြည်စံကိုပြစ်ပြုတ်လိုက်ဒါပေမဲ့တမန်ကြောက်ချိန်ပြစ်တာမဟုတ်ပဲရဲကောင်စီကိုပဲတက်တဲ့ချိန်ပြီးပြစ်ခဲ့လိုက်တာပြအင်းချထားတဲ့ကြည်စံကရဲကောင်ရဲ့ခါးပြီးနောက်ကိုစိုက်ဝင်သွားခဲ့ပါတယ်ရဲကောင်ရဲ့ခန္ဓာကိုယ်ကပြင်းထန်စွာတွန့်လိန်သွားပြီးခဏတာငြိမ်သက်သွားခဲ့တယ်ဗျမကြခင်မှာပဲသူ့ခန္ဓာကိုယ်ရဲ့ကနေအရှိတစ်ခုထွက်လာပြီးဝေါဝင်နေပျောက်ကွယ်သွားခဲ့ပါတယ်တစ်ဖက်မှာလည်းတမန်ကြားကဖိုးကျော်ဘာလို့ဒီလိုလှုပ်ထားလဲဆိုပြီးကြောင်းအန်းဖြစ်သွားခဲ့ပါတယ်အဲချိန်မှာပဲရဲကောင်ရဲ့ခန္ဓာကိုယ်ကတစ်ချက်ထပ်တွန့်သွားပြီးရှေ့ကတမန်ကြားကိုစိုက်ကြည့်ကိုမဆောင်ထားတဲ့အင်းသားကိုဆွဲထုတ်လိုက်ပါတယ်အဲနောက်လူတော်ဝက်တရဲတဝက်ကြားကြီးရဲ့ရင်ဘတ်တဲ့ကိုအရှင်အပြည့်နဲ့ပို့ဆိုင်ချလိုက်တာကြောင့်ကြားကြီးလည်းနာကျင်စွာအော်ဟစ်လိုက်ပါတော့တယ်ရဲကောင်မင်းဟုတ်တယ်မလား
အေးဘောကွာမင်းတကယ်တုံးတာပဲတရေပူနေတော့မမြင်မကဲဘူးဘာလို့ဒီလောက်ကြောက်ရွံ့ကောင်းတဲ့အချိန်ကျမှလာခဲ့ရတာလဲသူတို့အနောက်ကသားရဲကြီးရှိနေသေးတယ်ဆိုတာမင်းနေကြတဲ့အလားနှစ်ယောက်သားစိတ်တူစရာကောင်းအောင်အပြန်အလှန်ငင်းခုန်နေကြပါတယ်ဂျာကြီးကသူတို့စီကိုပြန်လျှောက်လာပြီးဒုတိယအကြိမ်တိုက်ခိုက်ဖို့ပြင်ခဲ့တယ်ကြီးမားတဲ့ခြေပေါ်ဝါကအဆွဲတွေကိုဖြန့်ပြီးဖိုးကျော်ကိုကုတ်ဆွဲလိုက်တာကြောင့်ဖိုးကျော်ကျမ်းမြင်ပေါ်လိမ့်ကျသွားခဲ့ပါတယ်တာရဲကြီးရဲ့အဆွဲကြီးတွေကသူ့မျက်နှာစီကိုဥတီလာတဲ့အချိန်မှာပဲဖိုးကျော်ကရဲကောင်ပေးထားတဲ့အဆောင်ကိုပါဇက်ထဲချက်ချင်းငုံလိုက်တယ်ဗျအဲ့ဒါကအတော်ထိရောက်မှုရှိသွားပြီးအဆောင်ရဲ့မကောင်းဆိုးဝါးတွေမျက်စိရှိကကွေပြောက်စေတဲ့တကိုးကြောင့်တမန်ကြားကြီးဖိုးကျော်ကိုရှာမတွေ့တော့ပါဘူးအဲ့အချိန်မှာအခြားတစ်ဖက်မှာရှိနေတဲ့ရဲကောင်ကတနက်ကိုဆွဲထုတ်ပြီးဂါရာရွတ်ဖတ်လိုက်ပါတယ်ပြီးတာနဲ့မြေပေါ်တရွေးတစ်ချက်ထွေးကတနက်မောင်းကိုဆွဲဖြုတ်လိုက်တယ်တမန်ကြားကြီးနာကျင်သောအော်ဟစ်လိုက်ပြီးကိုကာဝယ်ဖို့နေနေတာရန်သူကိုမနှဲရှာနေမှာဒီလိုကြောင့်မလို့သူတို့ကတောနဲ့ထဲမှာလာရှာခိုင်းတော့ကိုတမန်ကြားဖြစ်နေတာပဲမင်းငါလက်ကနေလုံးမမဟုတ်ဘူးစောစောစီစီဝမ်းသာမနေနဲ့ဦး तू မသေးသေးဘူး ဒီကောင်ကတကယ်တိုက်ရခတ်တာပဲသူနောက်တစ်ချက်ထပ်ပစ်ဖို့ပြင်လိုက်တဲ့အချိန်မှာပဲပစုံတယောက်ရဲ့အတန်ကနားထဲကိုဟိတ်ငနေဝင်လာခဲ့ ရဲကောင်ငါဘာကွာမင်းအဖေလေးမမှတ်မိဘူးလား အဲ့အတန်ကြောင့်ရဲကောင်တွေးဝေသွားပြီးတနက်ကိုချက်ချင်းရက်လိုက်ပါတယ်သူအတန်လာရာဘက်ကိုဆက်ကြည့်လိုက်တော့တမန်ကြားပြောက်ကွယ်သွားပြီးရဲကောင်ရဲ့အဖေနဲ့တထေရတဲ့တူတဲ့အဖိုးအိုတယောက်ပေါ်လာတာကိုတွေးလိုက်ရတယ်ဗျအဖေကဘလို့ဒီကိုရောက်နေရလဲ ငါမဲလာမောင်စောင့်နေတာပေါ့တကယ်ငါသားပဲအဖေလိုပဲတော်တယ် ကျွန်တော်အဖေကိုရှားနေတာကြားပြီးတကယ်ဝမ်းသာလိုက်တာအဖေဟာရဲကောင်ကအရှိကိုပြေးဝင်မှုပြင်းလိုက်တဲ့အချိန်ဖိုးကျော်ကသူ့ခြေထောက်နဲ့ချက်ချင်းလှမ်းပိတ်လိုက်တယ်ဗျဖိုးကျော်ရဲ့မျက်နှာကတခုခုကိုပြောပြတော့မဲ့ပုံစံမျိုးဖြစ်နေပြီးဒါကပဲသူ့ကိုလူအမြင်မှာပထမဆုံးအချိန်လဲဝဲရှိတဲ့ပုံပေါ်စေခဲ့ပါတယ် ဟေ့ဘာနဲ့ကြာသွားပြီလဲမင်းအဖေအခုထိအသက်ရှိနေဦးမယ်လို့ထင်နေရလားတကယ်လို့ तू တောထဲမှာအသက်ရှိနေသေးတယ်ဆိုရင်တော့အခုချိန်ဆိုရင်လမ်းလျှောက်နိုင်မှာမဟုတ်တော့ရဲကောင်မင်းသူ့စကားကိုနားမထောင်နဲ့ငါစီကိုမြင်လျှောက်လာခဲ့ငါအိုပြီးမှုလမ်းသိမ်းမလျှောက်နိုင်တော့ဘူးဒါဆိုလဲမိချစ်ဆန်ကိုတစ်ချက်လောက်ချစ်ပြလိုက်လေ ဖိုးကျော်ကအရှိကအဖိုးအိုစီမိချစ်ဆန်ပူလှမ်းပစ်ပေးလိုက်ပါတယ်အခုနာကရဲကောင်ရဲ့အဖေပါလို့အခိုင်အမာပြောနေတဲ့အတန်ပိုင်ရှင်ဟာထူးဆန်းစွာနဲ့အကြက်ရိုက်သွားတဲ့ပုံစံဖြစ်သွားခဲ့တယ်ဗျသူကမိချစ်ဆန်ပူကိုကြည့်ပြီးဖိုးကျော်ရဲ့မျက်နှာကိုမကြည်မနှက်နဲ့စိုက်ကြည့်ခဲ့ပါတယ် မင်းမြင်လား तू ကမင်းအဖေမဟုတ်ဘူးမင်းအဖေကလူဝင်စားတော့တာကြားပြီးရဲကောင်ရဲ့ဖိုးကျော်မင်းကတကယ်ငတုံးမယ်ဒီလောက်လေးတော့လူလားသေးလားခွဲမသိဘူးလားတတိထားနေတော့ကြအပုခံနေရအောင်မယ် ဒါငါအဖေကဖိုးကျော်တမန်ကြားစကားအရှိကြီးမပြောနိုင်ဘူးလေဟုတ်တယ်မလားအဖေကျွန်တော်ကိုသင်ပေးဘူးတယ်လေ ဟုတ်တယ်ငါသားအဖေမင်းကိုသင်ပေးခဲ့တာပဲဘယ်ကတမန်ကြားဒီလိုစကားအရှိကြီးပြောနိုင်မှာလဲမင်းကတကယ်ညံကောင်းတာပဲငါသားပြီးသားပါတယ်လာမြင်လားအဖေကိုအိမ်ပြန်ခေါ်တော့ အတန်ပိုင်ရှင်ကသူ့သားကိုလက်ကမ်းကျူဖို့လက်မောင်းနှစ်ဖက်စန့်တန်းလိုက်ပါတယ်ဒါပေမဲ့ဖိုးကျော်နဲ့ရဲကောင်ကတယောက်ကိုတယောက်ထူးဆန်းတဲ့အကြည့်နဲ့ကြီးကဲလိုက်ကြတယ်ဗျဖိုးကျော်ကိုယ်တိုင်လည်းတငယ်ချင်းကိုရှေ့ဆက်မသွားစေခြင်းပဲမဲ့အခုနကရဲကောင်ပြလိုက်တဲ့စကားကြောင့်အရှိကလူဟာသူ့တငယ်ချင်းရဲ့အဖေမဟုတ်ဘူးဆိုတာပိုသေးချသွားခဲ့ပါတယ်ဘာလို့လဲဆိုတော့ရဲကောင်ရဲ့အဖေကဒီလိုမျိုးမတင်ပေးခဲ့ဘူးဆိုတာသူတို့နှစ်ယောက်စလုံးကောင်းကောင်းသိကြလို့ပါရဲကောင်အဖေတင်ပေးခဲ့တာကတမန်ကြားတွေကသားကောင်ကိုမြှွဆွဲဖို့အတွက်ဘယ်စကားမဆိုပြောတတ်တယ်ဆိုတာပဲဖြစ်ပါတယ်။ဒါကြောင့်လဲအခုရဲကောင်ကအဲ့ဒီကောင်ရဲ့သားကောင်အဖြစ်အလွယ်တကူဟန်ဆောင်ပေးလိုက်တာပါ။အဲဒီနောက်ရဲကောင်ကအဖေရုပ်သွင်းတဲ့တမန်ကြားစီကိုတဲ့လျှောက်သွားလိုက်ပါတယ်။သူ့အရှိတဲ့ရက်လိုက်တဲ့အချိန်မှာပဲသူ့အဖေရဲ့မျက်လုံးအယောင်ဝါတွေကပြောင်းလဲသွားတော့တယ်ဗျ။ငါတုံးကောင်မိပြီဟဲ့။စကားဆုံးတာနဲ့အဲ့ဒီကောင်ကတမန်ကြားအသွင်ပြန်ပြောင်းသွားခဲ့ပါတယ်။ဒါပေမဲ့ရဲကောင်ကလည်းပြုံးဖြဲဖြဲလှုပ်ပြလိုက်တယ်ဗျ။ဘသူကပို့တုံးတာလဲ။ဖိုးကျော်မြင်းရဲကောင်ကဖိုးကျော်ကိုတနတ်နဲ့ပြေဖို့အချက်ပြတဲ့အနေနဲ့ကိုချက်ချင်းအောက်ငုံချလိုက်ပါတယ်။တမန်ကြားကြီးရှောင်းဖို့တစ်ချက်တွန့်သွားတဲ့အချိန်မှာပဲရဲကောင်ဟာအင်းသားကိုနောက်တစ်ကြိမ်ဆွဲထုတ်လိုက်ပြီးတော့နဖူးတက်တဲ့ကိုထိုးဆိုင်ချလိုက်ကြည့်
အဲ့နေရာကအောက်လန့်အတက်အားလုံးကိုရက်တန့်စေတဲ့နေရာပါပဲအရင်ကတည်းကဒဏ်ရာရထားတာနဲ့ပါပေါင်းပြီးတော့တမန်ကြားစိုးကြီးဟာလဲကျသွားကတောတစ်ခုလုံးဟိတ်ငနဲ့မိအောင်ခြေလောင်စွာညီးတွားသွားခဲ့ပါတော့တယ်ငါပြောတာပဲငါရှိမှလာပြီးဆရာမလုံးနဲ့လို့မင်းရဲ့ကြားနှခမ်းမွေးတော်မပေါက်ခင်ကတည်းကငါမုတ်ဆိုးလုပ်လာတာကွာ တကယ်ကြွားကိုကြွားလို့နဲ့ကွာမင်းကတာမန်တိုးတရေကိုတော့ကိုတဲ့ဝင်ပူးဝင်ပြီးလိုက်ပြီးတော့ငါတတွေးနဲ့ထွေးလိုက်အောင်မယ် ငါမင်းကိုကူညီခဲ့လို့လေကွာမင်းကတော့တကယ်ဒီတမန်ကြားပြောသလိုပဲတုံးတာပဲ ဒါဆိုလဲမင်းတယောက်တည်းပဲအဲ့ဒီကောင်ရဲ့အရေးကိုခွာတော့ငါတော့ဒီမှာပဲထိုင်ဆောင်နေမယ်ဖြည်းဖြည်းချင်းသွားရောင်းလဲကိစ္စမရှိဘူးငါချမ်းသာပြီးသားပဲ ဟုတ်အဲ့လိုဆိုတော့ငါမရောတော့ရောက်ကိုယ်တိုင်ပဲတိမ့်ထားတော့မယ်ဒီလိုပစ္စည်းကောင်းမျိုးကရောင်းလိုက်လဲပတ်စံပဲရမှာနောက်ပြီးတော့ငါအထင်ဒီတစ်ခေါက်ဒီနေရာနဲ့ထွက်သွားပြီးငါတရိတ်ဆန်တွေကိုအမဲလိုက်ပြီးတော့ရောင်းတဲ့အလုပ်မလုပ်တော့ မင်းအခုအလင်းဝင်တော့တာလားရဲကောင် မဟုတ်ငါအမင်းကိုတရေလိုက်ဖမ်းဖို့ခေါ်သွားမလို့လေတရေဖမ်းရတာအများကြီးပိုးပြောစရာကောင်းတယ်ဖမ်းရခက်လေပိုးသဘောကျလိမ့်မယ်ရေကောင်ကစိတ်အေးလေအေးနဲ့ရီမောလိုက်ပါတယ်ကောင်းကင်ကြီးကလင်းလက်လာပြီးမနက်ခင်းချိန်ရောက်ပြီဆိုတာညွန်ပြနေခဲ့တယ်ဗျအဲနောက်သူတို့နှစ်ယောက်လည်းရှေ့ကအရာကိုမဆိုင်မတော့ပဲအတူတူစီမံလိုက်ကြပါတော့တယ်တောအုပ်လိုအမိတွင်ရင်အန်ရည်တွေရှိတာကပုံမှန်ပါပဲအစိတ်ရှိတဲ့သတော်ဝါတွေလည်းရှိတယ်လို့အခုလိုတောနဲ့ထဲကိုပိုးပြီးတော့ဝင်လာလေလေမျော်လင့်မထားတဲ့အရာတွေအိမ်မက်တောင်မမတ်ဖူးတဲ့အရာတွေလည်းအများကြီးရှိနေတတ်ပါတယ်အခုနောက်ဆုံးဖိုးကျော်နဲ့ရဲကောင်ကျွန်းတွေ့ကြရတယ်လို့ဟာမျိုးကလည်းသူတို့နှစ်ယောက်စလုံးအတွက်သင်ခန်းစာအသစ်တစ်ခုဖြစ်စေခဲ့တယ်ဗျပြီးတော့သူတို့ဟာဒီသင်ခန်းစာကိုဘဝဖြတ်သန်းမှုအတွေ့အကြုံတစ်ခုအနေနဲ့နှစ်တည်းအကြာကြီးအထိမှတ်မိနေကြအောင်မှာပဲဖြစ်တယ်ဗျAI နဲ့တရေဇလန်းရှိဖန်တီးခြင်းတဲ့သူတွေအတွက် CQ ကနေတင်နန်းစီစဉ်ပေးထားပါပြီခင်ဗျာ 3D animation လား 2D animation လားဘယ်လိုပုံစံမျိုးမဆို AI နဲ့ဖန်တီးနိုင်အောင်တင်ပြပေးမှာဖြစ်ပါတယ်ဇလန်းကြီးတာနဲ့စလို့ပုံထုတ်တာဗီဒီယိုထုတ်တာအတန်သွင်းတာဗီဒီယို editing လုပ်တာတွေအထိတင်ပေးတော့မှာမဟုတ်လို့စိတ်ဝင်စားရင်မြန်မာငွေတောင်းကနန်းနဲ့ CQ Go City Plus မှာ AAS လို့စပို့လိုက်ပါခင်ဗျာ24နာရီစာပြန်ပေးပါလိမ့်မယ်ခင်ဗျ